ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒီကောတော့တော်မီလောင်မှုနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုပါဒါကတော့ New South Wales ပြည်နယ်မှာတော်မီလောင်ကျွမ်းမှုဖြစ်ပွားနေပြီးတော့ဆုံးရှုံးမှုများပြားနေရဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရာသီဥတုပူပြီးတော့6သွေးတဲ့ Australia နိုင်ငံမှာဆိုရင်ဒါတော်မီလောင်ကျွမ်းမှုတွေကတော့မကြာခဏဆုံးသလိုဖြစ်ပွားလေးရှိတယ်အခုတစ်ချိန်မှာဆိုရင်လည်း New South Wales ပြည်နယ်မှာဖြစ်ပွားတဲ့တော်မီကိုဆိုရင်မိသက်သမားတွေနှိမ့်သက်ဖို့ကတော့ခက်ခဲနေတဲ့အခြေအနေမှာရှိနေရပါလက်ရှိမှာဆိုရင်လည်း New South Wales ပြည်နယ်အတွင်းမှာဖြစ်ပွားနေတဲ့တော်မီတွေကြောင့်ပဲပြည်နယ်အတွင်းကမြို့ငယ်တစ်ခုမှာဆိုရင်လည်းတော်တော်များများကိုပျက်စီးဆုံးရှုံးသွားရလို့ဒေသခံတွေကတော့ပြောကြားထားတာဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်လည်းစံချိန်တင်အပူချိန်မြင့်မားခဲ့ပြီးနောက်မှာဆိုရင်တော့တော်မီလောင်မှုပေါင်းအနေနဲ့80ကျော်အထိကိုရှိနေတာဖြစ်ပြီးတနင်္လာနေ့အစောပိုင်းအထိကိုပဲလောင်ကျွမ်းနေစေဖြစ်တယ်လို့သိရပါတယ်။တရစ်ဘက်ကုံကာလအတွင်းမှာဒီစတင်ခဲ့တဲ့တော်မီမှာဆိုရင်ပျက်စီးဆုံးရှုံးမှုတွေရှိခဲ့ပေမဲ့လည်းသေဆုံးသူတွေတော့မရှိထားဘူးဆိုပြီးတော့ Australia ကျေးလက်မိသက်ဌာနကနေပြောထားတာဖြစ်ပါတယ်။တော်မီလောင်ကျွမ်းမှုဟာဆိုရင်မိုင်မောင်းအနေနဲ့124မိုင်နီးပါးအထိကိုကျယ်ပြန့်နေပြီးဟက်တာအနေနဲ့ဆိုရင်တော့ဟက်တာ5000ကျော်အထိကိုပဲလောင်ကျွမ်းသွားပြီဖြစ်တယ်လို့လည်းသိရပါတယ်ဟုတ်ပါတယ်ပြီးနေအတွင်းကမိတောက်တွေကိုတော့ဒါမိသက်သမား2000ကျော်နဲ့စစ်သားဝန်ထမ်းတွေကပါဝင်ငိမ့်သက်နေတဲ့အခြေအနေပါအခုတချိန်ဖြစ်တဲ့တော်မီတွေဟာဆိုရင်ဝစ်တိုရီးယားပြည်နယ်မှာပြီးခဲ့တဲ့2009ခုနှစ်တုန်းကဖြစ်ပွားခဲ့တဲ့လူပေါင်း190ကျော်သေဆုံးခဲ့တဲ့တော်မီလောင်နာထက်ကိုပိုပြီးတော့ပြင်းထန်နေဆိုပြီးဩစတြေးလျအာဏာပိုင်တွေကတော့ပြောကြားထားတာလည်းဖြစ်ပါတယ်တော်မီလောင်မှုဟာဆိုရင်ဒါဘလောက်ထိလဲဆိုတော့မခံနိုင်ဒီပေါ့နော်မခံမနိုင်တဲ့အခြေအနေမှာရှိနေပေမဲ့လည်းလာမယ့်ရက်အတွင်းဆိုရင်တော့အပူချိန်ယောနေနိုင်ခြင်းရှိရလို့လဲဩစတြေးလျမိုးလေဝသဘီရိုကနေပြီးတော့ခန့်မှန်းထားတာလည်းဖြစ်ပါရဲ့ရှင့်ဟုတ်ကဲ့ပါ